တရားသိလာတဲ့ပုဂ္ဂိုလ်တွေဟာစိတ်ဓာတ်ကြည်လာလို့ရှိရင်သူတို့ရုပ်တွေဟာကြီးနေတယ်မျက်နာတွေကြည်လင်းနေအေးချမ်းနေမှုံတိုးတိုးမဖြစ်ဘူးเนาะစိတ်ဟာလူဟာစိတ်ညစ်နေတဲ့လူရဲ့မျက်နှာနဲ့စိတ်ပျော်ရွှင်နေတဲ့လူရဲ့မျက်နှာတူမှမတူတာဟုတ်အတူစိတ်ပျော်ရွှင်ပြီးတော့တရားနဲ့ပျော်ရွှင်တဲ့ပျော်ရွှင်မှုကကြည်လင်ပြီးအေးမြတဲ့ပျော်ရွှင်မှုကာမဂုဏ်အာယုန်နဲ့ပျော်တဲ့အပျော်ကနောက်ကတောကလိုက်နေတာအမြဲတမ်းနော်အလိုမကြရင်နောက်ကအလိုမကြမှုတွေအမြဲလိုက်တယ်လေ